ကျွန်တော်ဒီနေ့မြန်မာစာအကြောင်းကျွန်တော်ပြောပြပါမယ်။မြန်မာစာဆိုတာတော့ဘယ်လိုလဲဆိုတော့မြန်မာတွေဖြစ်ပေါ်နေတဲ့စောချီမြန်မာစာနဲ့ယူနီကုတ်မြန်မာစာအကြောင်းပါပဲ။အခုကျွန်တော်ကတော့ယူနီကုတ်ကိုပဲသုံးပါတယ်။ကျွန်တော်ယူနီကုတ်ကိုသုံးတာဆိုရင်တစ်နှစ်ခွဲကျော်လောက်ရှိပါပြီ။ကျွန်တော်ဘာလို့ယူနီကုတ်သုံးလဲဆိုတော့ယူနီကုတ်ရဲ့အသက်ကြက်တွေအရန်ကောင်းလို့ပါပဲ။ပြီးတော့ယူနီကုတ်ကိုလည်းသုံးရတာအရင်အဆင်ပြေပါတယ်ကြိုင်လေးကြိုင်ချင်းတက်တယ်သုံးရတာစားစီစားရိတ်ကအစားပေါ့နော်လွယ်ကူတယ်ဗျအရန်ကိုကောင်းတယ်အဲ့ဒီကြောင့်ကျွန်တော်သုံးတယ်ထောက်ခံမှုအားလည်းကောင်းတယ်တဲ့ကြောင့်သုံးပါတယ်ကျွန်တော်ဖုံးမှာဆိုရင်လုံးဝစောချီမသုံးပါဘူးယူနီကုတ်တစ်မျိုးပဲရှိပါတယ်အဲ့လိုယူနီကုတ်သုံးတဲ့ပုံစံမျိုးလေးကျွန်တော်ပြပါမယ်အခုနောက်ပိုင်း Samsung ဖုန်းတွေ Samsung ဖုန်းတွေရှိမယ်Android version 5 အကျော် Android version 5အကျော်ဘုရောမြန်မာစာမမမပြောချပါတယ်ညီလေးကလည်းဘုရောမပြောချဘူးဆိုရင်တော့ Android version 5အကျော်ဒီပေါ့နော်အဲ့ဒီမှာဆိုမြန်မာစာမမမြန်မာစာမမဆိုတော့ခဏခဏကြားပါတယ်အမှန်က Android version 5အကျော်ဒီမှာ Unicode စာအောင်ထည့်ပေးထားဖြစ်ပါတယ်အများဆုံးတော့ Unicode ကအများဆုံးထည့်ပေးပြီးတော့စောကြီးလည်းထည့်ပေးထားပါတယ်။နေရာတိုင်းမှာတော့စောကြီးကအမှန်မမြင်နိုင်တော့ပါဘူး။အဲ့လိုပုံစံမျိုးဖြစ်ပါတယ်။အဲ့လိုဖြစ်တဲ့အတွက်ကြောင့်နှမျိုးလုံးကိုမြင်နိုင်တယ်နီးမရှိဘူးလား။ရှိပါတယ်ကျွန်တော်တို့တွေနှမျိုးလုံးမြင်လို့ကျွန်တော်သုံးတာပါ။အခုကျွန်တော်တဖြည်းဖြည်းလေးပြောပြသွားပါမယ်ခင်ဗျာ။ပထမအနေနဲ့ကျွန်တော် Play Store ကိုဖွင့်မယ်ဗျာ။ Play Store ကိုဖွင့်ရင် Play Store မှာကျွန်တော်အခုမြင်နေတဲ့မြန်မာစာတွေကစောကြီးမဟုတ်ပါဘူး။ယူနီကုတ်ပါ။ကျွန်တော်တို့ပထမဆုံးအနေနဲ့ Unicode လက်ခွက်ကိုကျွန်တော်တို့အစားဆုံးယူပါမယ်။အဲဒီ Google Play မှာပဲကျွန်တော်တို့ M3 keyboard M3 keyboard ဆိုပြီးတော့ရှာပါမယ်။ရှာချိန်မှာဒီလိုပုံစံမျိုးလေးအပေါ်ဆုံးမှာပေါ်နေတယ်။အဲဒီအပေါ်ဆုံးမှာပေါ်နေ M3 keyboard လေးကိုကျွန်တော်တို့တောင်းယူလိုက်ပါအခုကျွန်တော်ကတော့တောင်းမိသားမှလို့ကျွန်တော်ဒီ keyboard နဲ့သုံးပါတယ် IM3 keyboard ပါလဲဆိုတော့သူက Unicode နဲ့ရေးရစာကိုစောချီသမားကိုလည်းပို့လို့ရတယ်လို့ Unicode သမားချက်ချင်းလည်းပို့လို့ရပါတယ်အဲ့ရမျိုးသူလုပ်ပေးထားတာပါဒီအားကိုဖန်တီးပေးသူကတော့သူ့သူအောင်ပြပါတယ်သူလည်းအရင်ကျေးဇူးတင်ပါတယ်ဗျအဲ့လိုပြီးတော့ကျွန်တော်တို့ Facebook အများဆုံးသုံးတာ Facebook ဖြစ်ပါတယ်အဲ့ရတော့ကျွန်တော်တို့က Facebookအဲ့ဒီနာမည်ကျွန်တော်ရှာမယ် Facebook ရှာမယ်ခင်ဗျရှာပြီးတော့ကျွန်တော် Facebook ကတက်ဆင်ပြီးသားဒါနောက်ဆုံး version ဖြစ်နေလို့ပါပဲအညာလေးမှနောက်ဆုံး version မဟုတ်ဘူးဆိုရင် update ကိုပေးပါနောက်ဆုံး version ကိုသုံးလို့ရပါတယ်ဘူးကျွန်တော် Facebook ကိုကျွန်တော်ဝင်ပြီးရောပြပေးပါမယ်ကျွန်တော် Facebook ကိုဖွင့်လိုက်ပါတယ်ကျွန်တော် Facebook ကိုဖွင့်လိုက်ချိန်မှာစာရမြန်မာလိုပေါ်နေအောင်တွေ့ရတယ်အကောင်လုံးမြန်မာလိုပေါ်နေအောင်တွေ့နေတယ်ခင်ဗျာဒီမှာဆိုရင်လည်းမြန်မာစာလေးတွေနဲ့မြင်နေရတယ်ကျွန်တော်စောချီတွေကြည့်မယ်နော်ကျွန်တော်တို့လေစောချီတွေကိုကြည့်မယ်ဒီမယ်စောချီတွေ့ပါပြီကျွန်တော်တို့ဖတ်လို့မရပါဘူးငွေချင်းတို့ရေးစာအဲ့လိုမျိုးဖတ်လို့မရပါဘူးရဲဆိုကြည့်ပါကျွန်တော်တို့ရဲ့ Unicode သုံးတဲ့ကြအဲ့လိုပဲမြင်ရပါတယ်အဲ့ကြောင့်ပြဿနာမရှိပါဘူးအဲ့ဒီစာကိုကျွန်တော်ဖတ်ချင်နေဆိုရင်အဲ့ဒီစာရဲ့အောက်မှာဖောင်ပြောင်းကြည့်ပါဆိုတာလေးပါပါတယ်အဲ့ဒီဟာလေးကိုနှိပ်လိုက်ပါသူရေးသားတဲ့ဟာကိုကျွန်တော်တို့ဘာသာပြန်ပေးပါတယ်ဘာသာပြန်ပြီးရင်သူဘယ်လိုပဲရေးကျွန်တော်တို့တွေဖတ်လို့ရပါတယ်ဒါကြောင့်ကျွန်တော်တို့ Unicode ကိုသုံးနေခြင်းဖြစ်ပါတယ်နောက်ဆက်သွားကြည့်ပါမယ်အဲဒါရီရောကျွန်တော်တို့ယူနီကိုသုံးနေသူတွေဖြစ်တဲ့အတွက်ကြောင့်အားလုံးမှန်နေမှာဖြစ်ပါတယ်။ဒီမှာလည်းကြည်ပါ။အဲယူနီကိုမဟုတ်ပါဘူး။အဲဆိုကြည်ပါပဲ။ဆိုကြည်စာမမှန်ပါဘူး။အမှန်တော့ကျွန်တော်တို့ကြီးချင်ဆိုဖောင်ပြောင်းကြည်ပါဆိုတာလေးနှိပ်လိုက်ပါမယ်။အဲဆိုရင်ဘာရေးရဆိုတာကိုကျွန်တော်တို့သိရှိသွားပါမယ်။အဲလိုမျိုးနဲ့ကျွန်တော်တို့ကြည့်လို့ရပါတယ်။ဒါဆိုရင်စာမမှန်ပါဘူး။ဖောင်ပြောင်းကြည်ပါနှိပ်လိုက်ပါ။
သူ့ရဲ့စာတွေမှန်သွားပါလိမ့်မယ်ကျွန်တော်တို့တွေ Unicode ဘာကြောင့်သုံးမလဲဆိုတဲ့အကြောင်းလေးအမြင်မယ်ထင်ပါတယ်တငယ်ချင်းများကိုတစ်ချက်နေချင်းတငယ်ချင်းရှာဖွေနေမှာလည်းကြည့်လိုက်အကုန်လုံးမြန်မာလူတွေကြည့်ပဲပေါ်နေပါလိမ့်မယ်ဆိုတော့ကျွန်တော်ရဲ့ Family ကိုကြည့်လိုက်ပါဒါဆိုတော့ကျွန်တော်ပါပဲအောင်မှကြည့်လိုက်ပါမြန်မာလူတွေကြည့်ပေါ်နေပါလိမ့်မယ်အလုံးအမြင်မှလည်းကြည့်ပါမယ်အဲ့လိုမျိုး Facebook ဗရှင်အသစ်တက်ထားလို့တော့မှမြန်မာစာပြောင်းချင်ရဲ့ဘာသာစကားမှာကျွန်တော်တို့ဗမာကိုရေးပြလိုက်ပါနော်ဗမာကိုရေးဗမာမပါဘူးဆိုရင်ကရိယာဤဘာသာစကားဆိုတာရေးပြလိုက်ပါရေးပြီးတော့ဖုန်းကိုမြန်မာဘဲရင်ပုံစံမျိုးပြောင်းလိုက်ရမယ်ကျွန်တော်တို့ Facebook ကလည်းအလိုလျောက်မြန်မာစာနဲ့ဖြစ်ပေါ်သွားပါလိမ့်မယ်နောက်ဆုံး update တွေပဲရပါတယ်ခင်ဗျာအရင် version တွေမရပါဘူးအများအဖြစ်ပြောရမယ်ဆိုရင်တော့ hardware phone တော်တော်များများဒီလိုပုံစံမျိုးလို့ခုမလွယ်ပါဘူးခင်ဗျာကျွန်တော်တို့ Unicode သုံးတဲ့အကြောင်းရင်းသိမှာပါကျွန်တော်တို့ဘယ်လိုပဲရည်စောကြီးသုံးတဲ့သူတွေကျွန်တော်တို့စာတွေဖတ်လို့မရပါဘူးဒါပေမဲ့ကျွန်တော်တို့ကတော့ဖတ်လို့ရနေပါတယ်အခုကျွန်တော်တင့်စီထဲမှာဘလို့ရှိတယ်လဲဆိုနေရာမှာကျွန်တော်စာရေးပြပါမယ်။အဲကျွန်တော်စာရေးမယ်ကျွန်တော်ဒီမှာဘလို့ပဲဖြစ်ရေးလို့ရတယ်နော်ဒါပေမဲ့ကျွန်တော်စာရေးရှင်းမယ်။ဒီလိုပုံစံလေးပေါ်မယ် M3 နေလိုက်မယ်။ကျွန်တော်တို့ Unicode Lab ကဒီတိုင်းလေးပြပေါ်တာ။ဟောဒါဒီတိုင်းလေးဆိုတော့ဥပမာစာရေးရဲ့အချိန်မှာလည်းကျောင်းတော်ကသင်ခဲ့တဲ့စာပုံစံမျိုးလေးရေးရတယ်ဗျ။ဘလို့ရေးရလဲဆိုတော့နေကောင်းလားဆိုရင်လည်းတဝေထိုးအမယ်စလီပေါ်နေပြဒနာမရှိဘူးရနားနဲ့ဤနေသူတို့ကကြည်ရေးချာငါသာကောင်းဝဆန်လုံးပေါ့ကောင်းနားဤချာဝဆန်လုံးပါလားနေကောင်းလားဒီလိုပဲရေးရတယ်ဗျအဲသူကတခုထူးခြားတာကြောင့်ဒီ Unicode မှာပါလဲဆိုမှကြောက်ရင်းမယ်ပေါ့ဗျကြောက်ဆိုတာမင်းကြောက်ပေါ့အမငါသာမင်းဝဆန်လုံးပေါ့မင်းအော်ဒါတော့ထားပါတော့ကြောက်ရင်းမယ်ဆိုတပေတို့ကကြည်ရရဲ့ရေးချငါသားကြောင့်ဩကမကြောင့်ရရလေဗျဒီမှာအရန်တိကျတဲ့အတွက်ကြောင့်ဇောကြီးပုံစံမျိုးပဲတဝေတို့ရရဲ့ကကြီးလို့တွားရင်လွဲသွားပြီအဲ့လိုလွဲသွားလို့ရှိရင်ဒါမှမန်တော့ပေါ့ဗျာအဲ့ကြောင့်ကျွန်တော်တို့ကဗဇက်ကစဆိုးတဲ့အတိုင်းလားအတိကျရှင်ရမ်းမှန်လေဗျာနော်ရမ်းမှန်လေအပုဒ်တော်မျိုးရေးပြရပါတယ်နောက်တစ်ခုကအထက်စလုံးတွေရေးခြင်းနေပေါ့ဗျာထက်လုံးချင်းနေအထက်စလုံးတွေရေးခြင်းနေဆိုရင်ကကြီးပေါ့ကကြီးကိုနှလုံးဆင့်ကျင်နေဆိုရင်ညာလေးကိုနေလိုက်အောင်မယ်အပေါင်းလေးတစ်ခုတွေ့လို့အဲအပေါင်းလေးကအထက်လုံးတွေအတွက်အပေါင်းလေးပဲတခုတချို့ဖုန်းတွေမှာအပေါင်းမတွေ့ပါနဲ့အလုံးလေးနှလုံးအလုံးလေးနှလုံးတွေ့နေတယ်ဒါပေမဲ့အပေါင်းလေးနေလိုက်မယ်ကကြီးတက်လိုက်ထပ်သွားတယ်ဥပမာခါခွေကကြီးကိုလိုလိုက်ခါခွေဆိုရင်ထပ်သွားတယ်ကျွန်တော်တို့အလုံးဆင့်နေဆိုရင်လည်းအဲ့လိုပဲရေးရတယ်ဗျတခုထူးခြားတာလေးကိုကျွန်တော်ပြောပြရမယ်ဗျာဘာလို့ထူးခြားလဲဆိုရင်ကျွန်တော်တို့ Unicode ရဲ့ထူးခြားမှုကကတ်ကြီးရရရစ်ဆိုရင် Auto G ရယ်ဗျာခါခွေရရရစ်ဆိုရင် Auto T ရရရစ်တစ်ခုပဲရှိရယ်ဗျာဟိုမှာလုံးကြီးတင်လိုက်မယ်ချိန်ဝင်သွားတယ်တချောင်းမင်ချက်လိုက်မယ် Auto V သွားတယ်အရင်ကောင်းတယ်ဗျာဥပမာ Auto M တစ်ခုပဲရှိရယ်ဗျာဟိုမှာရက်ပေါ့ဗျာရင်းမယ်ရကောင်းရင်လောင်းတုံးမယ်ရက် Auto M ရက် Auto သွားတယ်ပြဿနာမရှိဘူးနောက်တစ်ခုပေါ့ခါခွေတစ်ချောင်းမင်ခုဟုတ်ပါနော်ခါခွေရပင်းတစ်ချောင်းမင်ခုအော်တိုရှေ့အဲမှာလုံးကြီးတင်တိုင်းလွဲသွားမယ်ဘာကြောင့်လဲဆိုစာဆွေးနေမှာခါခွေရပင်းလုံးမင်ချောင်းမင်ဖြစ်တဲ့အတွက်ကြောင့်ခါခွေရပင်းချောင်းမင်လုံးမင်ဆိုတဲ့နေရာလွဲသွားမတိကျရင်စာမမှန်ဘူးဗျအဲလူကြီးကြောင့် Unicode အသက်ကြောင့်ကျွန်တော်ပြတ်ပြတ်နေခြင်းဖြစ်ပါတယ်အဘိုးသားလေးကြီးရတယ်နောက်တစ်ခုကမင်္ဂလာပါလေးတစ်ခုပေါ့မင်္ဂလာပါမကြီးတဲ့သူတွေရှိပါတယ်မင်္ဂလာပါဆိုလည်းမခတ်ပါဘူးမငါသာမင်းကိုရင်ကြီးရပါတယ်မငါသာလေးကအပေါ်တက်မှပြည့်တဲ့အတွက်ကြောင့်မြားလေးကနေမအပေါင်းလေးကိုမြင်လိုက်အပေါ်တက်သွားပါလိမ့်မယ်ညနေအောက်ကကန်းငင်ထည့်ပြီးတော့မင်္ဂလာပါအရန်လွယ်ပါတယ်ခတ်ပါမင်္ဂလာပါသူငယ်ချင်းသူငယ်ချင်းအဲကျွန်တော်အမင်္ဂလာပါတငယ်ချင်းကျွန်တော်အပေါ်မှာရေးတဲ့ဟာကဒါ Unicode ပါအဲ Unicode ကိုဇောရှိတငယ်ချင်းတွေရှိပို့လိုက်လို့ရှိရင်သူတို့တွေစာမမှန်တော့ပါဘူးဒါပေမဲ့မှန်ရှင်တဲ့နည်းရှိပါတယ်ကျွန်တော်ရေးရတဲ့စာတွေပုံမှာဟုတ်မယ်
ဟိုလေးပေါ့ဘယ်လိုပြောလဲလေမောရောင်လေးနဲ့စတဲ့ချောင်းပေါ်နေလေလေမောရောင်လေးနဲ့စတဲ့ချောင်းပေါ်နေရလေးနှိပ်ပြလိုက်ဗျအဲအဲ့ဒါဇော်ကြီးဖြစ်သွားတယ်ဗျအဲ့ဒါလေးကိုပို့ပစ်လိုက်ပြီးဆိုတာနဲ့တစ်ဖက်ကဇော်ကြီးနဲ့မြင်ရတယ်ကျွန်တော်တို့ကတော့မမှန်ဘူးပေါ့ဗျာဒါပေမဲ့ရေးလို့ရတဲ့ပုံစံမျိုးလေးကျွန်တော်ပြသခြင်းဖြစ်ပါတယ်ဟာပါဒါကျွန်တော်စာရေးညှိကိုတင်ပြတာပါနော်စာရင်းလေးတင်ပြရခု notification တွေပါလိတက်လာတယ်အော်ဒါမြန်မာလူလေးကြီးအကုန်လုံးမြင်ရတာဖြစ်ပါတယ်ဥမာကျွန်တော်မြန်မာလူတွေမြင်ရမှာကျွန်တော်အချောင်းရလေးကြီးကြီးပေါ့အားလုံးကကျွန်တော်မြန်မာလူတွေပါပဲတိကျသိရတယ်ဗျတငယ်ချင်းဘယ်နှယောက်ရှိရဘယ်လောက်ရှိရနော်ဟုတ်ပြီဒါကျွန်တော် Facebook အနေနဲ့ပြောတာစာကြီးစာရင်းလေးရပြီ Facebook လေးရခြားအကြောင်းအရာလေး unicorn နဲ့ဗာလေးရသည်လို့ဆိုအကြောင်းအရာဆက်ပြောပြပါမယ်။ကျွန်တော် Facebook ကထွက်လိုက်ပြီ။ကျွန်တော်ဇက်ပြားချင်းဟာအမီမာစာရင်းနဲ့ပဲ။အဲ့ညမာစာရင်းလေးက unicorn တွေပဲဆိုကြည့်မှုပြ။နော်။အဲ့ဒါလေပြချောကျွန်တော်ဒီမှာ notification ရဲ့ရာသီဥတုပြတယ်။ညမာလူပဲပို့ပြီ။အဲ့မြန်မာလူတွေပို့ပေးနေကြတယ်ကယူနီကုတ်ပဲဗျဆိုချင်မို့နောက်ထပ်ကျွန်တော်တို့ယူနီကုတ်မှာကကျွန်တော်တို့ဘာတွေရသည်လဲဆိုတော့တည်င်းနေပေါ့ဗျတည်င်းနေလည်းဖတ်လို့ရတယ်ဗျအော်တည်င်းနဲ့အတင်းဆိုတာလည်းကျွန်တော်ဒါယူနီကုတ်နဲ့သတင်းဖတ်လို့ရတဲ့ဟာတွေပဲဗျခဏလေးညသူကသူ့ရဲ့ website ကိုတိုက်ခိုက်မှာကြောင်းလို့သူ security လောက်ထားတာဗျအဲ့ဒီတော့ကြားနေရဗျชาเนี่ยไม่จีรก็น่ะเปลี่ยนจริงนะทําไมยากอ่ะยากนะทําไมอกลงอ่ะตะเถินนี่อะหยังจีเว้ยไม่ชี้เนี่ยมาตะเถินยากซะเลยชี้เนี่ยมาตะเถินนี่ที่ปอไปเลยยากมีเนี่ยละปอไปเลยนะถ้าสมมุติได้ยูนิคอร์นนี่เนี่ยสามารถนะครับเอาไปอ่ะเจอแล้วเจอแล้วตะเถินเนี่ยอาจารย์ซะเลยยูนิคอร์นเนี่ยถ้าเป็นแล้ว MU นี่จริงนะครับ MU นี่อยู่ကောလုံးဒါတရားရှင်ကြီးကပါပဲကမြမစားလို့မှန်ပါလေမမှန်ဘူးဆိုတာဟာအမျိုးစားမတူလို့မမှန်ဘူးပြောနေကြတာပါအားလုံးအမှန်ပါပဲဟုတ်ပြီနောက်ထပ်စပြမယ်ကမထရန်စလေးတာပေါ့ကျွန်တော်တို့ဒီ Unicode သုံးရတဲ့အကြောင်း Translator လည်းအရေးကြီးပါတယ်အဲဘယ်လိုလဲဆိုဒီနားလည်းမှာကျွန်တော်တို့ဗာပြောမြန်မာလို့ပေါ့ဒီမှာအင်္ဂလိပ်လို့ဟုတ်နေကောင်းလားဘာမှနေကောင်းလားရေးမလို့နေကောင်းလားအင်္ဂလိပ်လို့ How are you ဟောအတန်လေးပါနားထောင် How are you Okay ဟောမကျွန်တော်တို့နှမတရုပ်လို့လုပ်မယ်ဗျာနေကောင်းလားအဲ့မှာဘောလာမင်းနီး怎麼樣အဲတရုပ်လို့ပဲဗျာနောက်ထပ်ထိုင်းလို့စမ်းကြည့်မယ်ဗျာထိုင်းလို့ပဲအဲဘာပြောလဲနားထောင်ကြည့်ခွန်เป็นอย่างไรบ้างအဲလေဒါကျွန်တော်တို့ဒီဒါတော့ translator သုံးတာပေါ့ဗျာ translator လည်းသုံးတာဒါကျွန်တော်တို့ယူနီကုတ်ရဲ့အသာချက်တွေပါပဲစာရေးစာရိုက်ရဲ့အပေါ်သမီးလေးတွေသူကသုံးပေးတယ်ဗျာနောက်တစ်ခုကကျွန်တော်ပြောချင်တာကဒီ messenger မှာပေါ့ဗျာ messenger မှာဟိုမှာစာရေးကြတယ်ဗျစာရေးတယ်ဆိုတော့ဥပမာဆိုရင်ဒီဆရာနေစင်အောင်နဲ့ကျွန်တော်ရေးထားတာကြီးတယ်ဆရာနေစင်အောင်ကျွန်တော်ရေးထားတာကြီးကသူဇော်ကြီးတွေဗျဇော်ကြီးဆိုတော့ယူနီကုတ်ဆိုကျွန်တော်တို့ဒီတိုင်းမမြင်နေရမှာဖြစ်ပါတယ်ဒီလိုပဲသူမြင်နေရမှာဖြစ်တယ်မမှန်ဘူးပေါ့နော်မမှန်ဘူးမမှန်တာလေးတွေကိုမှန်အောင်ဘယ်လိုကြည့်မလဲဆိုရင်ညီလေးရှိတယ်ဗျအဲ့ဒီဟာကကျွန်တော်အဲ့ဒီဒီကောင်လေးဆိုရင်မမှန်ဘူး
ไอ้กล่องนี้จะเล่นนี่ถ่ายได้แอมเลย copy test ตัวเล่นนี่เลยครับ copy test auto เว้ยจะพอตัวไปอ๋อแซลซอรี่เลย copy test เอาก็หาคอมพิวเตอร์ลงจริงเลยตัวไอ้เมสซาเปลูยาตัวภาษาเปียงปีคอมพิวเตอร์อยู่ในภาษาเปียงปีตัวอะไรเนี่ยไอ้เมลูยจะจุดโน้ตวิอาลุนเปลูยาเลยเนี่ยนะเปลูยาเลยเนี่ยมาว่าหาชนะตั้งยี่สิบเนี่ยชนะสกายเปิดทางตัวยี่ทางเลยสายเนี่ยชนะยี่ทางกันทุลุ่ยเฮ้ยเมย์ตัวใบยี่ทางเนี่ยเมย์ในทางไรก็ปิดจัดลุ่ยไรอ๋อชนะแมนโปเลยเนาะอันชนะยี่นิดตัวป้าจับตัวผมพี่ชนะยี่จีนิดเลยสกายเลยชนะแต่ละว่าไอ้จีนิดชนะทุลุ่ยกว่าเบียร์